ရန်လာတဲ့ LGBT makeup ဆရာလေးချစ်ခွန်းချိုးတဲ့ရှင်တို့တိလာတာမသိဘူးဒီအပိုင်းမှာသူတေဆုံးသွားတဲ့တရင်ကိုကြားရတာပေါ့နော်ကြားပြီးတဲ့ခါကျတေဆုံးသွားတဲ့အကြောင်းအရာကျတော့ဒီအသေး6တာပေါ့နော်အဲ့တော့လူတွေကအသေး6တယ်ဆိုလို့ရှိရင်အရက်တောက်လို့လိုပဲထင်းနေကြတဲ့ခါကျတော့အဲ့မှာအဲ့ဒီဟာထဲပို့ပြီးတော့တခြားအကြောင်းအရာတွေလည်းရှိတယ်ပေါ့နော်အသေး6တာအရက်တောက်လို့ထက်အဲ့ဒါအပြင်ကိုအသေး6တာပထမဆုံးအခြေအနေမှာစပြီးပျက်စီးနေပြီဆိုလို့ရှိရင်မသိရအောင်အဲ့ဒါကြောင့်မလို့ဒါမျိုးတွေကိုဘယ်လိုကာကွယ်ရမလဲဆိုတော့ရှင်တို့ကိုသိစေချင်လို့ဒီအကြောင်းအရာပြောပြမယ်ရှင်တို့ကဒါမျိုးတွေပြောရဲဆိုရင်မကြိုက်မှန်းတော့သိတယ်ဒါပေမဲ့ကြိုက်တယ်ရှင်တို့နားကိုထောင်ပါမယ်လာဆက်စုမှတ်ဖို့တွေဈေးတယ်ရောကြွရှင်တို့ကြိုက်တဲ့နေရာမှာကြိုက်တယ်လို့ဒါနေရာယူလိုက်တော့နော်အဲ့တော့မကက်ဆရာချက်ခွန်းချိုဆိုတာတို့ငငယ်တို့အရင်ဟိုကြောင်းတက်ခေတ်တော်ကဒီဘဝိုင်းစုခိုင်တဲ့တချင်းထဲမှာပါတယ်လေအရန်ကိုမှလှမိမနဲ့လည်းတော်တော်ကိုမှတူတယ်တော်တော်လေးကိုမှလှအဲ့ဒါမှအခုဒီ36ဆိုတဲ့အရွယ်တစ်ခုမှဒီလိုမျိုးဖြစ်သွားဆိုတော့အရန်လဲစိတ်မကောင်းဖြစ်ရတယ်ပေါ့နော်ဝမ်းလဲနေတယ်ပေါ့စိတ်ထမတစ်မျိုးကြီးပဲကွယ်အဲ့လိုမျိုးခံစားရတယ်အဲ့တော့ချက်ခွန်းချိုလည်းကောင်းရတူပြီးရောက်ပါစေလို့ဆုတောင်းပေးပါတယ်နော်အဲ့ဒါပြီးတော့သူဖြစ်တဲ့အကြောင်းအရာကျတော့အသေး6တာပေါ့အသေး6တာကျရှင်တို့သိတယ်လို့မျိုးရက်တောင်းလို့အသေး6တာအဲ့လိုမျိုးမဟုတ်ဘူးလူတွေမှာလေဘီဘိုးစီဘိုးသိလားအတဲရောက်တော့ဘီဘိုးစီဘိုးလို့အဲ့လိုမျိုးပိုးတွေရှိတယ်ဆိုလို့ရှိရင်လည်းကူးစက်ခံရတယ်ဆိုလို့ရှိရင်လည်းအဲ့ဒီဟာကနေပြီးတော့အတဲပြက်စီပြီးတော့အတဲ6တာမျိုးတွေဖြစ်တယ်အဲ့ဒါပြီးတော့နောက်ထပ်ကြောက်စရာကောင်းတဲ့အကြောင်းအရာတွေကဘာတွေလဲဒီမျိုးအကြောင်းအရာတွေဘာတွေဖြစ်သေးလဲဆိုလို့ရှိရင်ရှင်တို့အဝလွန်တာအဝလွန်ပြီးတဲ့အခါကျတော့တွေးရင်းအစီများတာလို့အသေးအစီဖုံးတာလို့လေအဲ့ဒါမျိုးတွေကလည်းအသေးအစီဖုံးတာတွေကနေဖြစ်ပြီးတဲ့အခါကျတော့အသေး6ချင်းကိုဖြစ်ပေါ်စေတယ်နောက်တစ်ခုကကျတော့ခန္ဓာကိုယ်ကဓာတ်တွေမညီမျှတာအဲ့လိုမျိုးတွေဆိုလို့ရှိရင်လည်းဖြစ်နိုင်တယ်ဒီလိုမျိုးတွေလေပြီးတဲ့ခါကျတော့ခန္ဓာကိုယ်မှာတန်ဓာတ်တွေအရမ်းများနေတာအဲ့လိုမျိုးတွေကလည်းအသေး6နိုင်တယ်နော်တန်ဓာတ်တွေအရမ်းများတာတို့အဲ့လိုမျိုးပြီးတဲ့ခါကျနောက်တစ်ခုကကျရှင်တို့ဆေးတွေကိုလိုးလို့မလိုးလို့အဲ့လိုပဲလော့စားတဲ့လိုမျိုးတွေစားပြီးတော့အရမ်းတွေတောက်တဲ့လူတွေဆိုတတိထအဲ့လိုမျိုးတွေဆိုလို့ရှိရင်လည်းအသေးအစီဖုံးတာအပေါင်းအသေး6တာလိုမျိုးတွေကိုဖြစ်တတ်တယ်အဲ့လိုမျိုးဆေးတွေ chemical side effect တွေဖြစ်ပြီးတော့လေအဲ့တော့ကျွန်တော်ဒီဟာတက်ပို့ပြီးတော့အရေးကြီးတာအခုဆိုစစ်ကုန်းချိုကကျတော့လေသူ17ရက်အတွင်းမှာဆေးရုံတက်ပြီးတော့17ရက်အတွင်းမှာပဲဒီလိုမြန်ဆန်ကြီးဆုံးမသွားတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဒါကိုကျွန်တော်ကလည်းတတိထားစေချင်တာじゃဘယ်လိုလဲဆိုအသေး6တာစပြီးတော့ဖြစ်နေတဲ့အခြေအနေတွေမှာဆိုလုံးဝမသိရအောင်မသိရပါနဲ့ဒီလိုမျိုးဖြစ်ပေါ်ဒီလိုမျိုးဖြစ်ကြီးလေအဲ့လိုမျိုးဖြစ်သွားဆိုကျွန်တော်တွေကအဲ့ဒါမျိုးတွေကိုဘယ်လိုကာကွယ်ရမလဲဆိုနံပါတ်1အချက်အနေနဲ့နံပါတ်1ချက်ကျွန်တော်ဘီဘိုးစီဘိုကာကွယ်ဈေးတွေထိုးလို့ရတယ်เนาะအဲ့ဒါမျိုးတွေကိုထိုးထားကြိုတင်ကာကွယ်ပြီးတော့လေအဲ့လိုမျိုးတွေထိုးထားနောက်တစ်ခုကကျတော့ medical check up ကိုပုံမှန်လုပ်တကယ်လို့ပုံမှန်မလုပ်နိုင်အောင်ဆိုရင်တော့ဝါနေပြီဆိုလို့ရှိရင်ဒီသွေးထဲမှာရှိတဲ့ cholesterol တွေဘာတွေကိုစစ်ကြည့်เนาะအဲ့လိုမျိုးကိုယ်ခန္ဓာကိုယ်မှာ body fat percent ပဲ100ခိုင်နှုန်းရှိနေတယ်လေအဲ့ဒီမလိုလားအပ်တဲ့ဒီ visual fat လို့ခေါ်တဲ့ဒီခန္ဓာကိုယ်အတွင်းထဲမှာရှိတဲ့ fat တွေဘယ်လောက်တောင်များလဲအဲ့ဒါမျိုးတွေကိုစစ်ကြည့်ဂျင်းတွေဘာတွေမှာဆိုလို့ရှိရင် scan fat test တွေရှိရလေအဲ့ဒါမျိုးတွေနဲ့လုပ်ကြည့်เนาะအဲ့ဒါကျတော့နောက်တစ်ခုပြီးတဲ့ခါကျအရက်တွေဆိုတောက်တက်လူတွေဆိုလို့ရှိရင်တတိထားဒါအဲ့ဒါမျိုးတွေဆိုလို့ရှိရင်အရက်တောက်တဲ့အခုမှကိုရီးယားအပျော်နဲ့တောက်လိုက်ပြီးခါကျသူများတွေကကျတော့ခန္ဓာကိုယ်မှာကိုခံအားကောင်းနေဆိုကိစ္စမရှိကိုရီးယားကျတစ်ခါလောက်လေးတောက်ပြီးတစ်ခါလောက်လေးဖြစ်ဆိုအဲ့လိုမျိုးတွေလည်းဖြစ်တတ်တဲ့ခါကျအဲ့ဒါမျိုးတွေတတိထားပေါ့နော်ပြီးခါကျတော့အသေးတို့ဘာလို့ဖြစ်ပြီဆိုလို့ရှိရင်ရေပြင်းဆွဲတာတို့ဘာလို့အခုနောက်ဆက်တွဲတွေအနေနဲ့ဖြစ်တယ်လေအဲ့ကြားတဲ့ခါကျဒီကိုကအသေး6တယ်ဆိုတော့ခါကျအသေးမှာအဲ့လိုမာပြီးတော့အဲ့လိုပျက်စီးလာတာပေါ့နော်ပျက်စီးလာတဲ့ခါကျအစာအိမ်ပြုံကနေပြီးတော့ဒီလိုမျိုးသွေးတွေဘာတွေဒီအသေးကိုသွားတဲ့ဟာတွေကနေမသွားနိုင်တော့အဲ့ဒီမှာပြီးတော့ပိတ်ဆို့နေတဲ့ခါကျအဲ့မှာသွားလိုက်တဲ့သွေးတွေဘာတွေအဲ့လိုမျိုးဒီလိုသွေးကြောနေရာမှာရှိတဲ့ရေတွေကတခြားနေရာကိုပြန့်ပြီးတဲ့ခါကျအဲ့လိုမျိုးတွေဖြစ်တော့ခါကျအသေး6တာဘာညာဆိုရေပြင်းဆွဲတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီအသေးကပေးတဲ့ပေါ့နော် protein ဓာတ်ဆိုအသေးကနေထုတ်တဲ့ protein ဓာတ်ကကြောင့်အဲ့ဒီသွေးကြောနေရာတွေမှာသွေးကြောတွေမှာရှိတဲ့အဲ့လိုရေဓာတ်တွေကိုအပြင်ထွက်မသွားအောင်ကာကွယ်ပေးရကိုကအသေး6နေတဲ့ခါကျတော့အဲ့လိုမျိုးဒီဓာတ်တွေကနေပြီးတော့ဒီအသေးကအဲ့ protein ကိုမထုတ်နိုင်ဘူးကွယ်အဲ့လို protein အခေါ်နာမည်လေးရှိအဲ့ protein ကိုမထုတ်နိုင်တဲ့ခါကျတော့အဲ့ရေတွေကနေရာမှာဒီပြုံနေရာတွေမှာလေသွေးကြောနေရာပြုံနေအဲ့လိုမျိုးရှိရတဲ့အပြင်ကိုပြန့်နောက်တစ်ခုကကျဘယ်လိုလဲဆိုတာကျသွေးကြောတွေကလည်းကျဲလာတာမျိုးတွေခုနလိုမျိုးတွားတဲ့ခါကြလေမတွားနိုင်တော့စွတ်တီတွန်းသွားတာလေအသေးကနေအဲ့လိုမျိုးဆိုတော့ခါကြသွေးကြောတွေတချို့သွေးကြောတွေကျဲလာတာမျိုးဘာတွေလည်းဖြစ်တတ်တဲ့ခါကြအဲ့လိုမျိုးသွေးကြောတွေကျဲလာပြီဆိုလို့ရှိရင်ခန္ဓာကိုယ်သွေးပေါင်ကျတာလို့ခန္ဓာကိုယ်ကိုယ့်ဟာကိုယ်ယူဆပြီးခါကြဒီကြောက်ကတ်ကနေပြီးခါကြလိုစားတတ်တွေတို့ရေတတ်တွေကိုလိုတာထပ်ပို့ပြီးတော့တိုးလှောင်လိုက်တာကြောက်ကတ်ကအဲ့သူခန္ဓာကိုယ် body ကသူ့ဘာသူ adjust လုပ်နေကွယ်အဲ့ကြတဲ့ခါကြအဲ့လိုရေတွေအပြင်ထွက်မဲ့ဟာတွေမထွက်တော့ဘဲနဲ့လေရှူပေါက်ရမဲ့ဟာတွေပေါ်ထားပါတော့အဲ့လိုမျိုးရှူပေါက်မဲ့မပေါက်တော့ဘဲနဲ့အဲ့လိုမျိုးခန္ဓာကိုယ်ထဲမှာပြန်ကိထားလိုက်တဲ့ပြန်သိမ်းထားလိုက်ခါကြအဲ့လိုမျိုးတွေဖြစ်တယ်အဲ့ဒါကြောင့်မလို့ကျမကြီးကအရေးကြီးတယ်ဒါမျိုးတွေဆိုလို့ရှိရင်ဒါမျိုးနောက်ကြမှာသိရတာပေါ့နော်အဲ့လိုမျိုးတွေမဖြစ်ရအောင်ကိုကနှစ်စဉ်နှစ်တိုင်း6လတစ်ခါတစ်နှစ်တစ်ခါ medical check up တွေကိုပုံမှန်လုပ်စေချင်တယ်နောက်ပြီးကြတော့ဒီလိုမျိုးဘီဘိုးစီဘိုကာကွယ်ဆေးလာတဲ့စားပါကာကွယ်ဆေးလေကိုထိုးလို့ရမယ့်ဟာတွေဆိုလို့ရှိရင်အစင်သစ်တွေအကုန်လုံးထိုးထားကြပါဒါကကြအရက်တိစားတောက်တာလေးလည်းဒီလိုစိုက်ကြပါဒါလည်းနောက်ပြီးတော့မှပြန်တွေးကြမယ်